Namo Tata Bhagavato Arahato Dhamma Sambuddhassa. Namo Tata Bhagavato Arahato Dhamma Sambuddhassa. Namo Tata Bhagavato Arahato Dhamma Sambuddhassa. Yaku Tayataka Mama Time Bude Tangent or leve Matime bit de Tangent or leve Belusa Loya Mamati de Yogi Mia Behane Betayane Mago Mayeni Bude Yogi Mia Dwe Durogo Mia Dwe Tida Namanesa Biobi Mapia Dear Tina, number 8, Bajon Tanya the lay, Bajon dear Tanya the lay, dear time would look at the lay. Tying or body Pimale, so the Eddie Netcheko again. The review of a man. They are Bajon Tanya the lay, so Poniro Ludamia, yes, sick. Ludamia, Lusure Kama. Kawaii to Kuloma, Ludego, Piancha, be the me on Jiba. Eri Ludamia ye say ha. Dinye Mumshiba, Yoya Kanida Bari. Eri Yoya Kanide Seiko, Englelo, wandering mind lo covare. Eri wandering mind ha, Yoya Kanide say ha. Pero ma Dinye Ejamu Chandamugo, Pandima Benambulo, Taibanbianya, Dweshijaka Suare, Tajame Boda Miazopiaga. When that trot that go, the charging a savio. Go load them ya amuya raima. The detane tembiaro mubare. Time yiji ya atwara mobau. Lansholo le atolo yare. Yanelo le atolo yare. Layaonelo le atolo yare. Time leve atolo yabare. Dame, Taina ji de ato de nilo matai, mabare. Era young Idiabo Lemio Loma. The dick capido. Pitamia, Lokshamu, Amuya, Kanzamu, Muya, Dwebon, Dwe Amuya, Madamu Amuya, Eridema, the dick capido. Pitamia Aboma, Dinea Mapsebare. Era di tiny camaro. Tiny you temare. Demalian que vido, Taban cow, Pyongyang Tayabame. A chat don't jago line I have a man. Namadiga Palinga Abozedua, Timberlane Quay Timer Namaniga Uzonga and Benidaya, a Tabain car or Pyongyang Tabiba Namadonga the Primukan the day Upatapedua. The Diago Kamata Ion Sido Shishu Tabiba, Didonjago line I have a man, that tiny name, tiny chamber. Di don't jago line I have a man. The Rigo Kamata, I use Shishu Tavas, Rotiniama, when that twat that Tupatu and Tupatu Traku, the dick capido, shoot mamma, said it with Jamolo. Seiko, the Digo, when that twat that's you, Shishu Tayaba me. Tawabi. Pony net to do light tower. Yauja ledo, mingaledo, Makwaja babu. Auga Timberlane quit timer. Timberlane quit timer. Pinaye Mudami Miaga leve Popwa, Donji Bobwa, any Bobwa lady wet. Bomb is a leve Bobwa lady wet. A Mudaria leve Edlo when I poke on it. Time look simpia. Hello, Timberlane Quay be take a cali pion on Tahabido. Tupadu when la de Liligo. When they look, got the beer man. When there's so much, do I do pian tread what a lily go? Tread there, look, got be a tea beer man.
ထူးပါမှလုံးเสียမလို့ဘူးသူ့ဖတ်သူဝင်လာတဲ့လေလေးကိုဝင်လေလို့သိပေးပြီးတော့ထွက်သွားတဲ့လေလေးကိုထွက်လေလို့သိပေးရုံပဲသူ့ဖတ်သူဝင်လာတဲ့လေလေးကိုဝင်လေလို့သိ၍ထွက်သွားတဲ့လေလေးကိုထွက်လေလို့သိရုံပဲဘုန်းကြီးနဲ့အတူတူလိုက်သိပေးနေပါမယ်9မိနစ်ပြည့်အောင်လုပ်ကြည့်ပါမယ်အတူတူလိုက်သိပေးနေပါမယ်ဖြစ်နိုင်ရင်ကိုယ်မှာခြံဝန်းကြဲကြဲရှိရင်ဒီလိုတစ်ပင်ကောင်းကောင်းနေအောက်မှာထိုင်တာပိုကောင်းပါတယ်တစ်ပင်ကောင်းကောင်းနေအောက်မှာထိုင်တာပိုကောင်းပါတယ်ခန်းထဲမှာထိုင်တာနဲ့ဆိုရင်တစ်ပင်အောက်မှာထိုင်တာပိုပြီးတော့စိတ်ကြည်လင်တန့်ရှင်းမှုရပါတယ်အဲ့လိုဝင်တဲ့ထွက်တဲ့ကိုဝင်လေထွက်လေကိုအသားလေးသူ့ဘက်သူဝင်လာတဲ့လေကိုဝင်လေလို့လိုက်သိထွက်လာတဲ့လေကိုထွက်လေလို့လိုက်သိပေးတဲ့အချိန်မှာဒီခုနကကနာမငြိမ်ရောက်ရက်ခတ်ပြီးတော့နေတဲ့စိတ်ဟာအပြင်ကိုထွက်ပြီးတော့ကနာမငြိမ်လျှောက်သွားနေတော့လည်းပဲလျှောက်သွားဖို့အခွင့်အလမ်းတော်တော်နည်းသွားပါတယ်အင်္ဂလိပ်လို wandering mind လို့ခေါ်ပါတယ် wandering mind doesn't make us happy wandering mind doesn't make us happy ဒီရောက်ရက်ခတ်နေတဲ့တောင်တွေးမြောက်တွေးချင်ရတွေးနေစိတ်ဟာစိတ်ချမ်းသာအောင်တည်ငြိမ်အေးချမ်းအောင်လုံးမပေးနိုင်ဘူးဒါသိပ္ပံပညာရှင်များကလည်းအုံနှော့ရဲ့ဖြစ်စဉ်တရားထိုင်သူတွေရဲ့အုံနှော့ရဲ့ဖြစ်စဉ်ကို brain scan နဲ့ဖတ်ပြီးတော့မှ MRI စက်ထဲမှာဖတ်ပြီးတော့မှဒီကောင်းကျိုးရလဒ်ကိုတွေးထားပါတယ်ခုလိုမျိုးဝင်သက်ကိုတတိကပ်၍နေထွက်သက်ကိုတတိကပ်၍နေဝင်လေကိုထွက်တတိကပ်၍နေထွက်လေကိုတတိကပ်၍နေခြင်းဖြင့်စိတ်ဟာရောက်ရက်ခတ်ဖို့အခွင့်အလမ်းတော်တော်နည်းသွားပါတယ် it is less likely to wander the mind is less likely to wander အပြင်ထွက်ဖို့ရအခွင့်အလမ်းတော်တော်နည်းသွားပါတယ်အဲ့ဒီချိန်မှာကိုယ်စိတ်ကိုပြန်ရလိုက်တဲ့အတွက်ကိုယ်စိတ်ကိုဒီလိုနေနေတဲ့အချိန်မှာကိုယ်စိတ်ကိုပြန်ရလိုက်တဲ့အတွက်ကိုယ်နဲ့စိတ်နဲ့ကပ်သွားပြီးတော့ကိုယ်မှာအေးချမ်းတည်ငြိမ်မှုဆိုတာရလာပါတယ်ဒီလိုမနေဘူးဆိုရင်စိတ်ဟာသွားခြင်းဟာသွားရောက်ရခတ်ပြီးတော့ရကျင်တဲ့အာယုန်တွေကရသွားပြီးတော့ကိုယ်နဲ့စိတ်နဲ့ဟာကတ်တယ်လို့မရှိပါဘူးကိုယ်နဲ့စိတ်နဲ့မကတ်တာအယူနဲ့အတူတူပါပဲအဲ့ဒါဘုန်းကြီးတို့ဟာတနည်းမဟုတ်တနည်းနဲ့ယူနေတဲ့သဘောရှိပါတယ်ဒါကြောင့်အယူပြောက်အောင်ကိုယ်နဲ့စိတ်နဲ့ကတ်အောင်ဆိုပြီးတော့မှကိုယ်ဝင်တဲ့ကိုယ်ထွက်တဲ့လေးကိုတနေ့ကိုအနည်းဆုံး9မိနစ်7မိနစ်15မိနစ်တက်နိုင်ရဲ့အနည်းဆုံးနာရီဝဲလောက်ရပါမယ်နိုင်ဝဲလို့ရပါမယ်လို့သိပ္ပံပညာရှင်များကညွှန်ကြားထားပါတယ်ဖြစ်နိုင်ရင်တရားထိုင်တိုင်းတစ်ခါမှမထိုင်ဘူးသေးတဲ့သူများကဘုန်းကြီးအခုလို guided လို့ခေါ်ပါတယ်ဒါကိုရှေ့ကနေလမ်းညွှန်ရင်အားထုတ်လမ်းညွှန်ပေးပြီးတော့လမ်းညွှန်ရင်အားထုတ်နေတယ်အားထုတ်ရင်လည်းလမ်းညွှန်ပေးနေတယ်ဒါကို guided meditation လို့ခေါ်ပါတယ်အဲ့ဒီ guided meditation ကိုဖွင့်ပြီးတော့နှစ်ချက်လေးနဲ့ဖြစ်စေနားထောင်ပြီးတော့ attention ထားပြီးတော့တတိထားပြီးတော့ထိုင်ရင်ပို့ပြီးတော့စိတ်ငြိမ်သက်မှုရပါလိမ့်မယ်ထိုင်တဲ့အခါမှာဘုန်းကြီးလက်ထားပုံကိုတတိထားပါဘုန်းကြီးရင်ခွင်ပေါ်မှာလက်နှစ်ဖက်ကိုထပ်ထားမယ်ဆိုအစင်လာနီးပါကျမ်းစာမှာတင်ပြထားတာမရှိပါဘူးဒါကြောင့်လက်ကိုအစင်ပြေသလိုထားပါခုဘုန်းကြီးလက်ကိုဒီဒူးနှလုံးရဲ့ရှေ့ခြေသလုံးနှစ်ခုရဲ့ရှေ့မှာချထားတာကိုတွေ့ပါလိမ့်မယ်ငြိမ်ငြိမ်သက်သက်လေးချထားပေးပါတိတိငြိမ်ငြိမ်လေးရင်ခွင်နဲ့ထားရင်ကောမှားသလားဆိုတော့မမှားပါဘူးထားလို့ရပါတယ်သို့တော့ရင်ခွင်နဲ့ထားမှအမှန်ဆိုတဲ့အစွဲရုပ်မစွဲစေချင်ပါဘူး
다가 진짜 앞에 바정 대야 타야들래 너 wandering mind လို့ခေါ်တဲ့ပြန့်လွင့်နေတဲ့ကြောက်ရက်ခတ်နေတဲ့စိတ်တွားကျင်တိုင်းတွားနေတဲ့စိတ်ကိုနဲ့အတူနေအောင်ကိုနဲ့အတူနေခွင့်ရအောင်ကိုနဲ့အတူရနေခွင့်ရတော့ဘာဖြစ်လဲဆိုတော့တည်ငြိမ်လာတဲ့စိတ်အေးချမ်းလာတယ်ချမ်းသာလာတယ်အဲ့ဒီကိုနဲ့အတူနေထိုင်ခွင့်ရအောင်ပြန်ပြီးတော့လှုပ်ယူတယ်လေ့ကျင့်ယူတယ်နီးဖြစ်ပါတယ်အဲ့ဒါကတရားဘာကြောင့်ထိုင်ရတယ်လဲဆိုတဲ့နီးပါတရားဘာကြောင့်ထိုင်ရတယ်လဲဆိုတဲ့ရည်ရွယ်ချက်ပါနောက်တစ်ခုကတရားထိုင်တော့ဘာတွေဖြစ်မှာလဲတရားထိုင်တော့ဘာတွေဖြစ်မှာလဲဆိုတော့အကျိုးရလဒ်အနေနဲ့တော့ mindfulness meditation can change the structure and the function of the brain ဒါကသိပ္ပံကတွေ့ထားတဲ့အတွေ့ပါ mindfulness meditation can change the structure of the brain and the function of the brain the structure and the function of the brain ဒီလိုမျိုးဝင်သက်ထွက်သက်ကိုတတိထားနေတာဒါကို mindfulness of breathing လို့ခေါ်ပါတယ်တနည်းအားဖြင့်အာနာပါနတတိလို့ခေါ်ပါတယ်ပါဠိစကားအတိုင်းဆိုရင်မြန်မာလိုဆိုရင်တော့ဝင်လေထွက်လေကိုတတိထားနေခြင်းပါအဲ့လိုဝင်လေထွက်လေကိုတတိထား၍တရားထိုင်တဲ့အခါဘာတွေဖြစ်တယ်လဲဆိုတော့ prefrontal cortex ခေါ်တဲ့ယောဂီများရဲ့ဒီနဖူးပြင်တလျှောက်အုံနှောက်ရဲ့ရှေ့ပိုင်း prefrontal cortex ထဲမှာနော် gray matter လို့ခေါ်တဲ့ပန်းရောင်တက်ပစ္စည်းတွေထူလာပါတယ်အဲ့ဒါကအုံနှောက်ရဲ့ structure အပြောင်းလဲပါဒီလိုမျိုးစိတ်ကိုနဲ့ကတ်ထားပြီးတော့ဝင်သက်ကိုရိုးသိထွက်သက်ကိုရိုးလေးသိနေခြင်းအဖြစ်အုံနှောက်ရဲ့ပုံစံပြောင်းလာပါတယ်ဒီလိုမျိုးတရားထိုင်တဲ့သူတွေရဲ့အုံနှောက်ကိုသိပ္ပံပညာရှင်တွေက MRI စက်ထဲမှာထည့်ပြီးတော့ brain scan လုပ်တဲ့အခါမှာသူတို့ရဲ့ prefrontal cortex မှာရှိနေတဲ့ gray matter ပန်းရောင်ဓာတ်ပစ္စည်းတွေအဲ့ဒီပန်းရောင်ဓာတ်ပစ္စည်းဒီမှတ်ဉာဏ်နဲ့ကိုယ့်ဘဝရဲ့နေ့စဉ်ဘဝ decision making ဆုံးဖြတ်ချက်ချမှုတွေအတွက်အသိဉာဏ်ပညာအစိတ်ပိုင်းဖြစ်ပါတယ်အဲ့ဒီ gray matter ပန်းရောင်ဓာတ်ပစ္စည်းအဲ့ဒီပန်းရောင်ဓာတ်ပစ္စည်းအသိဉာဏ်ဓာတ်ပစ္စည်းအသိဉာဏ်ဖြစ်တဲ့အစိတ်ပိုင်းဟာပန်းရောင်တွေထူထဲလာတယ်လို့ဆိုပါတယ်ဒါက structure ပြောင်းတာပါဟုတ်ပြီအဲ့ဒီလိုပန်းရောင်တွေထူထဲလာတော့ဘာဖြစ်တယ်လဲအဲ့လိုမျိုး structure ရဲ့ပန်းရောင်တွေထူလာတော့ဘာဖြစ်တယ်လဲဆိုတော့ memory ကောင်းလာပါတယ်မှတ်ဉာဏ်တွေကောင်းလာပါတယ်တဲ့ learning skill လို့ခေါ်တဲ့လေးလံတင်ယူနိုင်စွမ်းရည်တွေကောင်းလာပါတယ်ဒါကသိပ္ပံနည်းနော်ဗုဒ္ဓဓမ္မနဲ့ဗုဒ္ဓရဲ့တရားထိုင်နည်းနဲ့သိပ္ပံပညာနဲ့ပူးပေါင်းသွားတာအဲကြောင့်မို့တရားထိုင်တာရှင်းနည်းတွေလို့ပြရောမဟုတ်ပါဘူးခေတ်နည်းအရာပြောရင်တော့ပညာလဲတက်ရင်ပိုကောင်းပါတယ်တရားထိုင်တာနော်တရားထိုင်တာစိတ်ကုန်လို့လောကကြီးညင်းဝဲလို့ရီးစားနဲ့ပြတ်လို့ယောက်ျားမိန်းမနဲ့ကွဲလို့အဖေသေးလို့အမေသေးလို့ဒီလိုမျိုးမဟုတ်ပါဘူးနော်ခုနမှတ်ဉာဏ်နဲ့ကောင်းခြင်းရင်တရားထိုင်ရပါတယ်ကျောင်းသားများအတွက်ဆိုလို့ရှိရင်ဘယ်သူဖြစ်ဖြစ်မှတ်ဉာဏ်ကောင်းမှာပဲကောင်းခြင်းကြတာပဲကျောင်းသားများအတွက်ဆိုရင်လေးလာသင်ယူနိုင်စွမ်းရည်မြင့်ခြင်းရင်လည်းတရားထိုင်ရပါတယ်ဒါကြောင့် mindfulness meditation can change the structure and the function of the brain အဲ့ဒါ structure ရဲ့ function ရဲ့ structure ဆိုတာကဘယ်အောင်တက်ပစ္စည်းထူလာတာကိုပြောတယ် function ဆိုတာကမှတ်ဉာဏ်တွေကောင်းလာတယ်လေးလာသင်ယူနိုင်စွမ်းရည်တွေမြင့်လာတယ်အသိဉာဏ်ပိုင်းပိုပြီးကောင်းလာတယ်လို့ဆိုခြင်းပါတယ်နော်ဒါကတရားထိုင်တော့ဘာတွေဖြစ်မှာလဲဆိုတဲ့အပိုင်းဒါဘာကြောင့်တရားထိုင်ရတယ်လဲတရားထိုင်တော့ဘာတွေဖြစ်မှာလဲဆိုတာယောဂီအခုမှစပြီးတော့တရားထိုင်တာကိုစိတ်ဝင်စားလို့ထိုင်ကြမဲ့သူများအတွက်ဗုဒ္ဓသိပ္ပံနဲ့ခေတ်သိပ္ပံနှစ်ခုပေါင်းစပ်ပြီးတော့နိဗ္ဗာန်လမ်းပြလှုပ်လိုက်ရပါတယ်နော်ဘုန်းကြီးနဲ့တူတူလိုက်ထိုင်မှာဒီတရားကိုတကယ်ကိုထိုင်ခြင်းလို့ခုနက learning skill နဲ့ memory တွေတိုးတက်ခြင်းလို့အုံနောက်အပြောင်းလဲကိုတကယ်ပဲသိပ္ပံနည်းကြရခြင်းနဲ့လူငယ်များလူကြီးများအားလုံးမှတ်ဉာဏ်တွေမဆုံးရှုံးခြင်းတော့လူကြီးများအားလုံးနော်မှတ်ဉာဏ်တွေတိုးတက်ပြီးတော့လေးလာသိယူနိုင်စွမ်းရည်မြင့်ခြင်းနဲ့လူငယ်လူလက်တွေအားလုံးဒီတရားကိုထိုင်ရမှာဖြစ်ပါတယ်နိဗ္ဗာန်ရဖို့ထိုင်တာမဟုတ်ပါဘူးဒါနေ့စဉ်ဘဝကိုယ့်ဘဝအတွက်ထောက်ကူဖြစ်ဖို့ထိုင်ခြင်းဖြစ်ပါတယ်ထိုင်ခြင်းတဲ့သူတွေဟာဒီတရားလေးကိုဒေါင်းလော့ဆွဲထားပြီးတော့
ကိုဖုန်းထဲမှာထည့်ထားပြီးတော့အခုလိုမျိုးဘုန်းကြီးရဲ့ guided meditation ခေါ်တာပေါ့အားထုတ်ရင်လမ်းညွှန်နေတယ်လမ်းညွှန်ရင်အားထုတ်နေတယ်ဒါကိုနားထောင်ရင်နဲ့ထိုင်သွားမယ်ဆိုရင်ပို့ပြီးအတိတ်ပဲရှိနိုင်တယ်လို့ပြောပြရစေအခုဘုန်းကြီးထိုင်ပြထားတဲ့ဟာထိုင်ထားတဲ့ area position ဟာအမှန်ဖြစ်ပါတယ်ဒီတိုင်းထိုင်ကြရပါမယ်ခါကိုဖြောင်းနေရပါမယ်ကုန်းမထားရပါဘူးတင်ပလင်ခွေးထားရပါမယ်လက်ကိုအခုဘုန်းကြီးခြေစလုံးနှစ်ခုရဲ့ရှေ့မှာချထားပါတယ်ရင်ခွင်နဲ့ထပ်ထားလဲမမားပါဘူးသို့တော့မြန်မာအများစုသည်ရင်ခွင်နဲ့ထပ်ထားမှတရားထိုင်တယ်လို့အဲ့လိုအစွဲလန်းကြီးဖြစ်နေလို့အဲ့ဒီဟာကိုဘုန်းကြီးလက်မခံခြင်းလို့ပါရင်ခွင်နဲ့ထပ်ထားမှတရားထိုင်တယ်ဆိုရင်လက်ပြတ်နေတဲ့သူတရားထိုင်လို့မရဘူးဖြစ်သွားပါလိမ့်မယ်နော်လက်ပြတ်နေတဲ့သူလည်းထိုင်လို့ရပါတယ်တရားကတကယ်တော့တရားထိုင်နေဆိုတာပုံစံမဟုတ်ပါဘူးစိတ်ဖြစ်ပါတယ်စိတ်ထိုင်တာကိုခေါ်ပါတယ်စိတ်ကလေးကိုနဲ့အတူတူငြိမ့်တာကိုခေါ်ပါတယ်ဒီခန္ဓာကိုယ်ကြီးထိုင်နေတဲ့ပုံစံကိုဆိုလိုခြင်းမဟုတ်ပါဒါကြောင့်ရင်ခွင်ထဲမှာဒီလိုမျိုးထပ်ထားမှသာထိုင်ရမယ်ဆိုရင်လက်ပြတ်တဲ့သူတွေမှာခက်ခဲရှိလို့ဒါဘုန်းကြီးဥရောပတခွင်မှာတရားပြတဲ့အခါအဲ့ဒါလိုပြရပါတယ်လက်ပြတ်တဲ့သူတွေမှာပြဿနာရှိနိုင်လို့လက်ကိုအဆင်ပြေတယ်လို့ထားပါဘုန်းကြီးကတော့ဒီလိုလေး douche နဲ့ခြေစလုံးတစ်ခုရဲ့ရှေ့မှာခုလိုလေးချပြီးတော့ငြိမ်ငြိမ်သက်သက်ထိုင်ပါလေဒီတရားထိုင်တာလေးဆုံးသက်ပြီးဆိုရင်ဘုန်းကြီးတို့က May this meditation lead us to peace and happiness May this meditation lead us to peace and happiness May this meditation lead us to peace and happiness တရားထိုင်မှုသည်ဖျားရီတော်တို့အားငြိမ်းချမ်းမှုနဲ့စိတ်ချမ်းသာမှုစီတို့ရောက်ပြစေဖျားလို့ဒီလိုလေးနဲ့အဆုံးသတ်ကြပါတယ်เนาะဒီမှာပဲဘုန်းကြီးရဲ့ guided meditation တရားတကယ်အထုတ်ခြင်းနဲ့memory တွေမှတ်ဉာဏ်တွေမဆုံးရှုံးခြင်းနဲ့မှတ်ဉာဏ်တွေတိုးတက်ခြင်းနဲ့လေ့လာသင်ယူနိုင်စွမ်းရည်တွေမြင့်မားစေခြင်းနဲ့အသိဉာဏ်ပညာတွေတိုးတက်စေခြင်းနဲ့လူကြီးလူငယ်လူလတ်အားလုံးအတွက်ဒီတရားထိုင်နေလေးကိုသင်ကြားပေးခြင်းဖြစ်ပါတယ်ဒီမှာပဲဘုန်းကြီးနေကုန်းချုပ်ပါပြီနော်